ลูกกันดาเลยตัวจนเนี่ยเราแช่น่ะบ่เปียจนเราไอ้ตัวเมียนี่ดูแล้วแม่แล้วป่าบ่าเลยจนเราโหอนัญจิมีโหละวินน่ะမျိုးအဲ့လိုမျိုးလည်းမရှိပါဘူးကျွန်တော်ကိုယ်ရဲ့နောက်မှာဟိုတခြားအဆူတော်တွေဧည့်တယ်လဲပါကျွန်တော်အမိလဲပါတယ်နည်းနည်းနည်းတော့ရှက်သွားတာပေါ့ဗျာဟိုရှက်တယ်ဗျာ ကျွန်တော်တို့ဘောနော်မိသားစုလိုက်တွားကြည့်ပြတဲ့အကြောင်းလေးရတော့ကျွန်တော်တို့ဝီတိုင်းဝီတိုင်းကျွန်တော်ကိုခေါ်တယ် first line မာရေကလာကြည့်ဖို့ဘောနော်အဲလာမကြည့်ဘူးလားဆိုတော့အဲ့ချိန်မှာကျွန်တော်ပွဲထွက်နေတယ်တောက်လျှောက်ဘောနော်တောက်လျှောက်ကလည်းအပတ်တိုင်းဟဲ့နေဝီတိုင်းဝီတိုင်းဟဲ့မြို့မြောင်နေလာမကြည့်ဘူးလားမအိုင်တော့ပြန်ဝင်နေလာအားမပေးဘူးလားအမြကိုအားပေးတဲ့မိသားစုတွေကအဲ့ဒါရှုပ်လူတွေကအဲ့ဒါတော့မကြည့်ဘူးလားဗောမြန်မာအိုင်တော့ဆိုအဲအဲ့လိုအားလုံးကလည်းပြောလို့ကျွန်တော်လည်းဒါကြည့်ကျင်နေစိတ်ဒီဘက
tua ji phet da ho mi da tu le ya lo so tu lo le ji jin ne le ji jin ne so ro ho ai lo tu lo le a pi ro ke tua ji ja me le so pi lo mi da tu lai ai so ro cha so ro a ko le ba tu lo kho pi lo tua me ya le mat a sin pi ba ma pi ba le lo jano dia long ba na ba lo a sin pi ba le lo ti ba le lo so tua tua ja da ဟိုရောက်တော့ကျွန်တော်တို့လွဲချော်မှုနည်းနည်းလေးဖြစ်သွားတာပေါ့ဖြစ်သွားတာဆိုတော့ဒီထွေထူးတော့မရှိပါဘူးအဲအထက်ကတောင်ဝင်ရှိလူကြီးတွေနဲ့တော့မဟုတ်ပါဘူးဒီအောက်ကလူတွေနဲ့ပေါ့နော်အဲအောက်ခြေကအဲဒီအကိုတွေနဲ့ပေါ့နည်းနည်းလေးအကိုထက်ဦးလေးကြီးပေါ့အဲဦးလေးကြီးနဲ့နည်းနည်းလွဲချော်မှုဖြစ်သွားတာပါဟိုကျွန်တော်တို့ကရောက်တဲ့အချိန်ကပွဲက9နာရီမှစမှာကျွန်တော်ရောက်တဲ့အချိန်က9နာရီ45အဲဝင်းကျင်လောက်မှာကျွန်တော်ရောက်သွားတဲ့အချိန်မှာကျွန်တော်တို့လက်မှတ်ကျွန်တော်လူ800ယောက်သွားတယ်လက်မှတ်800ဆောင်ရပါတယ်လက်မှတ်800ဆောင်ရတော့ဆိုရလည်းပြောထားပြီးသားလက်မှတ်ရှင်းဆောင်ရတော့ကျွန်တော်သွားတယ်သွားတဲ့အချိန်မှာကျွန်တော်တို့ဒီရုံးကတာဝန်ရှိလူကြီးအကိုတယောက်ကလည်းညီလေးတဲ့သွားရင်ဟိုဘူယံမီလို့ရေးထားတယ်အဲ့ဒီအပေါက်ကသွားတယ်ဟုတ်ကဲ့ကျွန်တော်အဲ့ဒီအပေါက်ကသွားမယ်ဆိုအဲ့ဒီအပေါက်သူပြောတဲ့အချိန်မှာကျွန်တော်အဲ့သွားတာသွားတော့ကျွန်တော်ဝင်ဖို့လုပ်တဲ့အချိန်မှာကျွန်တော်သူများလို့ရှင်းရနေပြီးတော့လည်းကျွန်တော်ကြော်မသွားဘူးကိုရှင်မှလည်းတန်းစီနေတဲ့လူရှိတော့ကျွန်တော်လည်းစနစ်တကျပဲကျွန်တော်ကျန်တဲ့သူများနီးတူနောက်မှာပဲကျွန်တော်တန်းစီပြီးတော့ကျွန်တော်ဝင်ကြည့်တယ်ပေါ့အဲ့အချိန်မှာအဲ့ဦးလေးကဝင်လို့မရသေးဘူးလေလက်မှတ်ပြလက်မှတ်လည်းကြည့်လဲပြဝင်လို့မရသေးဘူးလေဟာဘာလို့ဝင်လို့မရတာလဲပေါ့နော်အဲ့နဲ့ရှေ့မှာအကူတယောက်ကျွန်တော်လည်းသိတဲ့ဝင်တဲ့အကူတယောက်ကရှိတော့အကူကြီးကျွန်တော်မသိလို့ပဲဒီလူကျွန်တော်မသိတာပဲနေမှာပါလေဆိုပြီးတော့ကျွန်တော်အဲ့နဲ့ရှေ့ကအကူကြီးလို့ကျွန်တော်လို့ကျွန်တော်မိသားစုတွေလာတာလို့ကျွန်တော်ဝင်လို့မရဘူးလို့ပြောလို့ဆိုအဲ့နဲ့အဲ့အကူကရတယ်တဲ့လာဆိုတော့ကျွန်တော်တယောက်ပဲဝင်လို့ရမယ်တဲ့နောက်ကသူတွေဝင်လို့မရဘူးတဲ့အဲ့တော့ကျွန်တော်လည်းကျွန်တော်အမေလဲပါတယ်ကျွန်တော်အမေလဲပါတော့ကျွန်တော်အမေဝင်လို့မရသေးဘူးခဏဆောင်ပေးပါဆိုတော့သူကကျွန်တော်ဆောင်ပေးတယ်အင်တာဗျူးတွေပါတယ်ကျွန်တော်ပြဖြေလိုက်သေးတယ်ဗောနော်တခြားအင်တာဗျူးတွေပါတယ်ကျွန်တော်ဖြေပြီးတဲ့အချိန်မှာကျွန်တော်တို့ဆောင်ကျွန်တော်တို့ခေါင်းတို့ကျွန်တော်တို့ဘေးနားမှာတကယ်ဆောင်ခဲ့ပါတယ်ဆောင်ပြီးတော့အရန်ကြာတယ်ဟေးသူတို့မအားသေးလို့ထင်ပါတယ်ဆိုပြီးတော့ကျွန်တော်ကန်တင်းတွေပါတယ်ကျွန်တော်ရှောက်သွားလိုက်သေးတယ်ထိုင်ကြီးလိုက်သေးတပတ်တကွေတကြောကြီးနေပြီးတဲ့အခါကျွန်တော်ပြန်သွားကြည့်မယ်လေဆိုပြီးတော့နောက်ထပ်တစ်ခါသွားတဲ့အချိန်မှာလဲကျွန်တော်တို့မခေါ်သေးဘူးအဲ့ဒါနဲ့ကျွန်တော်လဲအခြားသူတွေကကျွန်တော်ကိုစတာပေါ့ဖုံးမြောင်ဟိုဟဲ့ရောက်ဟဲ့ရောက်ရဲ့တဲ့ရှားအစိုးရကြီးလဲပါတယ်ကိုကိုပြီးတော့ကိုနာလုံးလဲပါတယ်ဟဲ့ရောက်ရဲ့တဲ့မင်းအနေတိုင်းနဲ့ကွာတဲ့ဟောင်းဆောင်ရလဲဆိုကျွန်တော်လည်းရှက်ပြီးတော့ကျွန်တော်ပြန်သွားတာဟုတ်အဲ့ဒီကိစ္စအပေါ်မှာဘလို့အမြင်ပြန်တဲ့အချိန်မှာပြန်သွားတဲ့အချိန်မှာဘလို့အမြင်ဘလို့သုံးသပ်မိလဲဘလို့မြင်မိလဲဘာကြောင့်လို့ထင်မိလဲဘာကြောင့်လို့ထင်မိလဲဆိုကျွန်တော်တို့ဒါဟိုပြိုင်ပွဲဆိုတော့သူတို့ကလည်း TV မှာ live ဒီတက်နေကြတော့ဒီအထက်လူကြီးတွေကြတော့လဲအလုရှုံနေကြပါလေသူကလည်းသူအားလုံးသူတာဝန်နဲ့သူတာဝန်ကိုကြားတဲ့တာဝန်ကိုကြည်အောင်ယူကြတဲ့အချိန်မှာတော့အဲ့ဒီလုံလုံရင်ဦးလေးသူနည်းနည်းအဆင်မပြေမှုပေါ့နော်အဲ့တစ်ချက်ပါပဲအဲ့ဒါလေးပါပဲလွဲချုံမှုဖြစ်သွားတာနေပါပါသူလည်းသူနဲ့ကျွန်တော်တို့နဲ့ဟုတ်ကဲ့ဘလို့ခံစားရလဲဆိုတော့ကျွန်တော်လည်းရှက်တာပေါ့ဗျာကျွန်တော်အလိုလိုကြီးဟုတ်တယ်မလားကျွန်တော်လည်းသူများလေးတို့လက်မှတ်လည်းပါပါတယ်ကျွန်တော်ဟိုအနိုင်ကျင့်ပြီးတော့လည်းဝင်တာမျိုးအလိုမျိုးလည်းမရှိပါဘူးကျွန်တော်ဒီတိုင်းပုံမှန်လေးပါပဲပြီးတော့နောက်ကိုယ့်ရဲ့နောက်မှာဟိုအချာအစလိုဧည့်သည်လည်းပါကျွန်တော်အမိလည်းပါတယ်နည်းနည်းလေးနည်းနည်းတော့ရှက်သွားတာပေါ့ဗျာဝင်လို့တော့နဲ့ပေးမဝင်သေးတော့လေတော့ရှက်ပြီးပြန်သွားတာပါလုံးလုံးရဝင်ခွင့်မပြုတာမျိုးတော့မဟုတ်ဘူးပေါ့ဘလောက်အကြာကြီးတော့မဆောင်ရဘူးလို့ထင်တာပဲကျွန်တော်လည်းတန်းစီခဲ့ပါတယ်ဟုတ်ရှက်တယ်ဗျာအဲ့တော့ဘယ်ချိန်တော့နောက်ဆုံးဘယ်ချိန်တော့ဒီဆောင်းလဲနာရီရက်တဲ့နာရီ live တက်ကနေဒီဆောင်းလဲကျွန်တော်9နာရီမထိုးခင်လောက်ဒီကျွန်တော်ဆောင်းလဲပါ
piano ci sono nato ma ci sono mi dà che vai sale tu video ah te me ah ne va le va lema un sale piede e non mi fima beh tu sale lei però ho e ora ho adinare aru dai vuoi ci vi vuoi aru abbiò lì ne vo aru ma ci vuole muoio ngao te vuoi sale ah muoio ngao le cao lì sale su video ok ne va e lo scelto la voglia နောက်ဆုံးပြန်တုံးသက်ကြည့်ရင်လည်းကျွန်တော်အမှားပဲပေါ့နော်ဒါပဲဆိုကိုသွားကြည့်ကြည့်လို့ဖြစ်တာကိုသွားမကြည့်ဒီပြဿနာဖြစ်လာစရာမရှိဘူးတကယ်တကယ်ပြန်လို့ကြည့်ရင်လေသွားမကြည့်ပြန်ရင်လည်းအကအပြစ်ကလာဟုတ်မယ်လူလေးလိုရှိတယ်ကျွန်တော်လည်းနေရာစားလိုက်ချင်းချက်လည်းပြန်ဒါလည်းပြေးလိုက်ပါဖြစ်တတ်ပါတယ်ဒါတွေကဟုတ်ကဲ့လောကကြီးမှာလေကျွန်တော်တို့ဒီပြဿနာမှာမဟုတ်ပါဘူးကျွန်တော်တ
อะไรก็ပြောขึ้นมาเลยนาวีเดียวก็ไปที่เดียวนาวีเดียวไม่จริงหรอกคุณเจ้าเราอ่ะอํามันๆแล้วก็ပြောเออครูก็ไอ้บักอ่ะกูดาวน์ชิดูดิกูคนเนี่ยยินดีแกกูเลยตะแต่ตะแค่ดูดิโหอกูฤเนี่ยอม่าฤเนี่ยก็สึกาเปียวปี้ล่ะกูโดนบาเปียวได้เลยเออตรุก็တော့ပြောပါတယ်อ๋อตูบ่ต้อมแม่มาတယ်บ่เนาะตูอ่ะลาပြောပါတယ်อะไรไม่รู้โหดาวน์ตรุแล้วดิเลุช่งในเนี่ยจ้าแท้มาดิโหลผิดตัวได้ด้วยบ่ดากูแล้วน้าเลยบาได้เลุก็แล้วช่งเลยเหรอนี่โอเคอสินปีซัวบาได้โหเนี่ยโอเคจรเราပြောပါတယ်โหดาต้อมแม่มาเด้ดาจรเราเลยเตชาเล่ลุบไปเด้ไอ้ยောက်ได้อธิတောင်ဝင်ရှိတယ်ကျွန်တော်အကိုတွေအမှရှိတယ်ဒီဝင်တဲ့အရာတို့ရှိတဲ့အကိုတွေကဖြုံးပြအောင်ညီလေးမင်းတေချာသူတို့တေချာကျွန်တော်တေချာလိုက်လို့ပေးပါတယ်အဲ့ဒီအောက်မှာရှိတယ်ဒီအပေါင်းဆောင်တဲ့ဒီအကိုကြီးနဲ့နည်းနည်းသားသားသားအကိုကြီးမဟုတ်ပါဘူးဦးလေးကြီးပါဗျခေါင်းနေဖြူးနေပါလေအဲ့ဦးလေးနဲ့သားသားသားမတည့်ကျွန်တော်စာချုပ်က3နှစ်ချုပ်ထားတာဗောနော်နှစ်နှစ်ကျန်ပါသေးတယ်ဟုတ်ကဲ့အခုတည်းရောဒီဖွဲ့စည်းနဲ့အလုံးလုံးနေသေးလားဆက်ဆက်ရှိသေးလားအလုံးလုံးကတော့ဗောစာချုပ်ရှိနေသမျှကာလပဲလုံးလုံးလုံးရပါဗောအဲ့တော့ကျွန်တော်အပြင်အားပေးတဲ့မိသားစုတွေလည်းဟိုဒီမှာတာဝန်ရှိတဲ့မြန်မာအရိုးကမမီးကိုလည်းဒါမမုန်းကြပါနဲ့သူ့ဟာနဲ့သူဒါသူကတော့တကယ်ကိုယ့်ကိုတကယ်ဒါစဉ်းစားချင်းအောက်မှာဒီဖြစ်တတ်တဲ့အသေးအမောအရာလေးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်လည်းစိတ်မကောင်းကြားရရနေပြီးတော့နေရတာလေဒီခါလေးသူစားဩသူကကိုယ့်ကိုစဉ်းစားမြင်တဲ့ဆက်ဆံနေပြီးအောက်ကကိုယ့်အားပေးတဲ့မိသားစုတွေသူတို့ကအထက်ထဲဝင်သူတို့မသိချာဘူးမသိတော့ဟိုမမ်မင်းတို့ပဲသူတို့ဟိုလိုမျိုးဟိုပါဖြစ်နေကြတော့လေသူမမီးနဲ့တော့မဆိုင်ပါဘူးအောက်မှာလည်းနဲ့ဖြစ်တဲ့သဘောတရားလေးတွေကြောင့်ဖြစ်သွားတာပါအောက်ခြေကဟိုအဆင်မပြေမှုလေးတွေကြောင့်သူလည်းတော့လုံးဝမသက်ဆိုင်ပါဘူးပေါ့နော်အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဆရာအောက်ကစီစဉ်မှုဘိုင်းလေးတွေပါနဲ့လိုအပ်ချက်လေးရှိပါပါပဲဒါလုပ်ငန်းအကြီးလုပ်တာလေဒါအသေးမွားတော့ဒီပြဿနာမျိုးမှမဟုတ်ဘယ်လုပ်ငန်းမျိုးမဆိုကျွန်တော်လုပ်ရင်လေဒါမျိုးအလားအလာတန်ကြုံမှာပဲအဲ့တော့နားလည်းပေးလိုက်ကြပါဟုတ်ကဲ့ကျွန်တော် final အတွက်ကကျွန်တော်ဘောနော်ကျွန်တော်ကလည်းအများအမ်းလွှဲချော်မှုတွေအများများတယ်ဟိုဘာဘယ်လိုလွှဲချော်တွေအများများတယ်ဟိုဘယ်လိုလွှဲချော်များဆိုတော့ဟိုရွှေဖန်ကိုနေပြေတော့လည်းအဲ့လိုပဲတရားတော့ကိုကာယလေးတွေနည်းနည်းလွှဲချော်မှုတွေကအခုလဲကြည့်တခါဆိုတခါဝင်ကြည့်တခါဆိုတော့လွှဲချော်မှုတွေများနေတော့ final မှာလဲကျွန်တော်အဲ့လိုလွှဲချော်မှုတွေဖြစ်မှလဲကျွန်တော်ကြောက်တယ်အဲ့တော့ကျွန်တော်ဆိုပြမဆိုပြရတော့တိတ်မသေးချာသေးဘူးပေါ့နော်အဲ့တော့အဲ့လိုလွှဲချော်မှာအဲ့လိုအဲ့နေရာလဲလွှဲချော်သွားရင်လဲကျွန်တော်နောက်တခါခဏခဏအရှက်ရနေတော့လေအဲ့လွှဲချော်မှာကျွန်တော်အရန်ကြောက်တော့ဆိုပြမဆိုပြတော့အတိအကျကျွန်တော်ပြောလို့မရပါသေးဘူးဟုတ်ကဲ့ဘယ်တော့သွားပြင်ဘယ်တော့ final ကတော့အဲ့လဲတိတ်သေးချာမသေးချာသေးဘူးဘလို့ပြောမလို့ကျွန်တော်လာမယ်မလားဘာမှဗန်းနေတော့မခံရသေးပါဘူးဟုတ်တယ်တော်တော်ဆိုင်ရတော့ခဏညကလေးလေးပဲပြောဆိုရဲမှာစိတ်ထဲမှာတော့အေးပေါ့နည်းနည်းဟိုရှစ်စိတ်မစိုးပါဘူးကျွန်တော်စိတ်တကယ်ကျွန်တော်တော်တော်စိတ်မစိုးဒါစိတ်သွားမဲ့အရာလည်းမဟုတ်ဘူးလွတ်ချုံပြဆိုကျွန်တော်နည်းနည်းတော့ရှက်တာပေါ့ဗျာစိတ်တော့မစိုးပါဘူးရှက်တာပဲဟုတ်ရှက်တော့ရှက်တယ်လူတွေလည်းဝိုင်းကြည့်နေကြတော့လေအခြားသူတွေလည်းအများကြီးအဲ့လိုရှိတော့အဲ့လိုကြားထဲမှာဆိုတော့နည်းနည်းရှက်တာရှက်တယ်ဗျာ